ကျောင်းသိချာမတက်ခဲ့ရတော့ဒီစပ်ပတ်တာကိုအာယုံနေနဲ့များခဲ့တာပေါ့နော်အဲ့ဒီကာလအရာအခြေဝတ်တွေဖြစ်ဖြစ်သူဆောင်းပါပဲဖြစ်ဖြစ်ပေါ့နော်အဲ့လိုကြီးကြောက်ဖတ်တာပေါ့နော်ဖိုင်ဖိုင်နဲ့အဲ့ဒီကဒီမဝါနာပါသွားတာပေါ့နော်အဲ့တော့စာဖတ်လို့လည်းဘောတိုးတက်လို့ရတယ်လို့နားလဲခဲ့တာပေါ့နော်တော့ရောက်နာဟိုအလောက်တည်းစားတာပေါ့80ခုပေါ့နော်ကိုအဲ့တော့တက်20ပေါ့အုပ်ကိုအတက်က83ပေါ့နေမောင်50ကျော်သွားပြီအမားတော့ဆင်းမဲ့ကိုကငငယ်တော့တော့နည်းနည်းဆင်းရတာပေါ့နော်ဆင်းရတဲ့အခါကျတော့အဲ့လိုပဲဟိုကိုကြောင်းအောင်မှတေချာမတက်ခဲ့အောင်ဆင်းသွားရေးတာဖတ်တာလောက်ပဲတက်ခဲ့ရတာပေါ့နော်စကြောင်းတက်တယ်ကိုကအင်းလေးစာနဲ့အဲ့မြန်မာစာနဲ့အဲ့လိုရေးတာဖတ်တာလောက်ပဲတဘောပဲစတက်ခဲ့ရတယ်တော့ကိုတက်စနေတာအဖေကဆုံးသွားတော့အာကြောင်းတေချာမတက်ရတော့ဘူးပေါ့နော်အဲ့ဒါနဲ့အဲ့တခြားအလုပ်တွေအဲ့ဒီစောက်ချုပ်လုပ်ငန်းတွေပဲဝင်လှုပ်လိုက်သေးတယ်ပြီးတော့မှစာဖတ်ဝါသပါပြီးတော့စောက်တန်းချောက်ရင်းနဲ့အဲ့ဒါစောက်သမားတယောက်နဲ့ရင်းနှီးပြီးတော့အဲ့ဒီစောက်သမားတယောက်ကနေပြီးတော့အရင်ကြီးထောင်ပေးရနေပြီးတော့ရောင်းပြစ်သွားတာပေါ့အဲ့ခက်ကကြတော့ငွေတရားပေါ့နော်အဲ့ဒီကအဲ့ဒီကစောက်တို့ကလည်းတကြက်တို့ငါးမူတို့ခက်ပေါ့နော်အဲ့လိုလေးไอ้งวยเตียยิงเนาะมั้ยตลอดนี้ยาดิตะแคงน่ะกองๆยาดิไอ้คิกก็ปะซาไอ้งวยตําโพชื่อแหละคิกกว่าอะไอ้หลูนี่เนี่ยซะยิงไล่ตาบ่ตุ๊ปะซาตุ๊ปะซาแล้วอยู่ยิงไล่ပြီးတော့ तू อ่ะอะแล้วตะละหลอกเดิมมาตู่เลยจ้วยเป็ดสั่นได้มั้ยกูเลยต้มลงยาดาบ่เนาะไอ้รัวก็เลยตะแจ่แน่จัดตัวมั้ยตลอดต้มลงยาคิกกว่าอะละเพศตะคั่วมาปะ20ตะมัดบ่ไอ้หลูคิกมั้ยบ่เนาะไอ้หลูอ่ะนี่ซะอ่ะเว้ยอะจังไอ้หลูนี่เนี่ยนอกก็ซาวยาวน่ะแล้วซาวยาวน่ะไอ้คิกก็แล้วไอ้หลูเอ้ยชั่นๆเดียวได้กินบ่ไอ้รัวโอ้เซเบียเนี่ยลาพั้นไล่บาไล่ได้ชื่อลามี่ยองอ่ะเหรอตัวลามี่ตัวบาได้ไอ้โหโหปี้ดีล้วนเนี่ยไอ้ยองยองนี่เนี่ยเว้ยだแม้งงๆรู้ก็တော့ชื่อมูริ้นลงหาမျိုးใจอิงปုတ်เนี่ยปုတ်กว่าซอกอ่ะปုတ်ไล่เปลี่ยนซะไล่เนี่ยไอ้โหลนี่တော့ดูดิမျိုးแล้วโหเกนนี่กုံเซนนูเดี๋ยวทีเนี่ยเข้มหมดแต่ก็จนตัวเนี่ยดูนอกต้มลงยาอ่ะบ่เนาะเซเบียกว่าโหกว่าจ้องเตชาไม่ตက်แค่อ่ะดิซับปัตตาโหอายุเนี่ยเนี่ยมาแก่ด่าบ่เนาะไอ้กาลาเนี่ยอ่ะเฉวดด้วยဖြစ်ဖြစ်ดูซาวมาပဲဖြစ်ဖြစ်ป่ะเนาะไอ้หลูนี่จောက်ผัดตาป่ะเนาะไฟเนี่ยไอ้อ่ะดีมาวานาป่าวาดอ่ะป่ะเนาะแล้วซาผัดโหลเลยโหอ่ะตุ๊ดเตะโหลยาเลยโหน้าแลน้าเลยเกิดอ่ะป่ะเนาะไต่တော့แล้วไต่อทุยတော့ไต่หมูอ่ะผัดเตะโหลก็ผัดနေတာပဲโหอติเนี่ยแล้วตั๋วดูซี้นี่จี้จี้มาป่ะเนาะโหคิกก็ลงมาตะแจ๊ะ2แจ๊ะคิกก็นี่ပြီးတော့နောက်30 20 30 20นี่ไอ้หลูเนี่ยก็1000 2000ဖြစ်သွားတာป่ะเนาะだแม้ลูอ่ะဖတ်တယ်ကွာတော့ဖတ်တော့ဖတ်နေတာပဲဟိုဘက်ကတည်းကတော့ဒီလိုမျိုးဟိုဒီတခြားဒီဟိုဟာဖြော်ပြေးလေးပါတိတ်ပြီးကိုရုစခဲရောင်းကွက်ခဲသွားဆိုရင်ဒီ TV တော့မပေါ်တဲ့ခေတ်ကိုအဲ့တော့ဆိုတော့အဲ့ဒီလိုကနေပြီးတော့ကွာသူဖတ်တယ်ကွာတော့ဖတ်နေကြတာပဲလေဟိုဟာတော့စောက်ကလည်းအဲ့ဒီခေတ်ကစောက်အတစ်ထွက်နေတော့မှစောက်တို့ကလည်းအနည်းဆုံး3000လောက်ကနေပြီးတော့5000 1000လောက်ယူထက်ခဲ့တဲ့စောက်တွေပေါ့အဲ့လိုအဲ့ခေတ်ကစောက်တွေကတော့အခုခေတ်တော့တခြားတွေပဲသွားတာပေါ့အခုခေတ်မှာအိုးကြီး5000ရောင်းရင်ပဲတော်တော်ရောင်းရတယ်လို့ဓာတ်ရတယ်ဒါအဲ့တော့တော့မှမသိမရောင်းရင်ကြောက်သူအစ်စ်ထွက်တဲ့လူတွေပြောပြတာပါဒါမဲ့အခုနပဲတကယ်လုတ်တက်တဲ့လူကြတော့လေဒီခေတ်ကြတော့လေသူကလည်းသူအစင်ရော့ပြေပါဘာလို့လဲဆိုတော့ဒီခေတ်ကဘာဖြစ်သွားတာ哦 Facebook တို့ဘာလို့လဲပေါ်လာတဲ့ခါကြတော့လေအဲ့ Facebook ကနေရောင်းတာလို့ဟိုဒီ page တောင်ပြီးတော့ရောင်းတာလို့ဘာလို့လဲအဲ့ဒီလူတွေလေသူကလည်းသူပြေတဲ့လူပြေသွားတာပဲရှိတယ်နော်ဘာမလို့လမ်းမေးလဲဖြစ်တဲ့ခါကြတော့လေလူကလူပေါင်းစုံလာနေတာလေဒါပေမဲ့ဒီဘက်မှာမောင်မဲရောင်းရတာအတော့လေဟိုတိတ်ပေါ်ပေါ်အပေါ်သားဟိုဝတ္ထုတွေကတော့တိတ်မရှိဘူးဒီမှာဟိုကုန်ရောင်းတာပေါ့နော်ဟိုနည်းနည်းဟိုဟိုတော်ပါဂန်ဒွင်ဆန်တဲ့ဝတ္ထုတွေပေါ့နော်တော့ဟိုရှေးခက်ကဟာမျိုးလူတွေကလုံတွေကလည်းအဲ့ဒါမျိုးဝင်လာများတယ်ဟိုဟိုရှေးကဟာတွေပဲလေတော့ဒီဘက်ခက်မှာဆိုရင်အခုလောဆိုနာမည်ကြီးလာတဲ့ဟာမျိုးတွေလည်းတိုက်ဝဲတာရှိတာပေါ့နော်တော့လူတွေကတော့မြောင်းပြလဲအခုကလူတွေကတကယ်ဟိုကြတော့လဲလေအစ်စ်ကိုဝယ်တဲ့လူများပါတယ်တောက်တာဟိုဟောင်းကကြတော့လေဟိုကချိန်မဟိုအလက်တန်းသားတို့လောက်ပဲဝယ်တာများပါတယ်ဟိုအထက်နည်းနည်းပို့ဟိုပတ်ဆိုင်ရှိတဲ့လူအတိုင်းဝိုင်းကကြတော့လေသူကသူအစ်စ်မှာသွားဝယ်တာများတာနောက်ဒီမှာကြတော့ဟိုရှားပါအပြင်မှာမရှိဟိုအစ်စ်ဆိုင်ဒီမှာမရှိတော့တာအစ်ပေါင်းကြွားတဲ့ဟာတွေဟိုရှားပါတွေဘယ်တော့ပဲပြေးရပြေးရဝယ်မယ်ဆိုတဲ့လူတွေအဓိကအများကြီးပဲအဲ့လိုလူတွေရှိတာ
နောက်ခေတ်အခုကတော့ဟိုဖြစ်သွားပြီ online ဆိုတော့လေပို့ပြီးတော့လေဒီဒီလမ်းမေးပါတော့တခုအကောင်းနေတာတိတ်မရှိတော့အဲ့အားလုံး online ရောက်ရောက်လာတယ်အများပါတယ်ကွာအဲ့လိုနောက်မြောက်ခေါ်ဟာဖြစ်တာပုံများပဲဟိုအိုအစ်စ်ဆိုလဲလေနာမည်ဟိုအစ်စ်သေးနဲ့ကွာနင်းနေလျှော့ရောင်းနေတော့လမ်းမေးဆိုဝယ်တာပေါ့နော်အဲ့တိုင်းတော့မွေးကြောက်ပဲလမ်းမေးဆိုရယ်အဲ့လိုတော့ရှိတယ်ခုနပြောလေတွတ်သူမှအမှုနာမှာ900ရောင်းနေလူတွေရှိတယ်တထောင်ရောင်းနေလူတွေရှိတာပေါ့နော်ตัวละตัวไอ้ตุ๊ดาละตุ๊ดูเวเรลูกอ่ะเว้ยแต่แม้ยีจูอ่ะพอตาออนเนาะกูย้อมไปอ่ะวะเนาะตัวดำมาละเว้ยเวตัวเวได้นะวะเนาะไอ้โหลซีนงสวดาลูกน่ะเว้ยอุ๊น่ะเว้ยดีอะเตต้ายย้อมได้หลูดิชื่ออะเตสวดาคอมชั่นเล่าย่าดาวะตัวนี่ป้อง50จ่อย้อมละแล้วคราวนี้กูก็เลยชื่อมากูก็กูโหเงินๆลงอ่ะจ่อจ่อผัดมั้ยคือใส่กูเนี่ยตาวสู้ท้องแก่ดาลีชื่อดาวะเนาะศิลาสู้อินทูเนี่ยตาวก็นี่สิไม่สู้ได้นี่หรอกมึงชื่อตะนี่ไอ้กูดอนอุษา3อุษาปาปาวายเนี่ยไอ้มาก็เลยสู้ท้องอยู่ดิขึ้นตัวเลยနောက်ကွနောက်ကူကြတော့ကိုတက်ကြည့်လာတဲ့ခါမှာမျိုးလုံးလည်းနည်းနည်းမကောင်းဖြစ်ဖတ်လို့ရမရတော့အဲ့ဒါတွေကပြန်ရောင်းလို့ရတယ်ပေါ့နော်။နောက်ဒီရိုင်းမှာလည်းတွိုင်းလိုင်းနဲ့ကိုကစောင်းကြောင်းကလည်းကိုနှစ်ပေါင်းကြာတဲ့ရောင်းလာတာကြည့်တည်တဲ့ခါကျတော့ဘေးကရောင်းရတယ်ဘေးကမရောင်းဆိုတာတည်တဲ့ခါကျတော့တွိုင်းလိုင်းနဲ့လည်းဝယ်မိနေရပေါ့နော်။အခုပဲတွားဝယ်လာကြတော့တုံလာအခုအခုအဲ့လိုတော့အဲ့လိုအဲ့ဒါမျိုးလည်းနေရင်ဒီဘက်လောက်လာလာရောင်းတာလေဝယ်မိနေသေးတယ်။အဲ့ဒါစောင်းကကုတ်တယ်လို့မြင်ကိုတက်တဲ့နဲ့ကိုရှင်ကကိုတေးရောမဆောက်ကကုံမမဟုတ်တော့အဲ့လောက်ဆောက်ကချီချီသွားမွေးပဲနဲ့နေလို့ရတယ်မွေးပဲဆောက်သမားဆိုတာမွေးပဲလည်းနေတတ်ဘူးမြင်တော့လည်းဝဲကြည့်နေတာပေါ့နော်တော့ဆောက်ကအခုလိုကျင်တော့အခုတောင်းဝင်ရတဲ့ပစ္စည်းမဟုတ်ဘူးကိုကြည့်ကြုံလာမှောက်တိုက်ဆိုင်မှာရောက်လာမှဝယ်လို့ရတယ်နောက်တချို့လည်းအိမ်မှာပေါ့တချို့လူတွေကစုဆောင်ထားတဲ့လူတို့လူကြီးတွေပေါ့နော်တို့အဖေတွေအဖိုးတွေအပွားတွေအဲ့လိုမရှိတော့ဘူးဆောင်မဲမှာအဲ့လိုသူအကြံနဲ့မိသားစုကပြန်ရောင်းတာလေးတွေရှိတယ်အဲ့ဒါတွေလည်းလိုက်ဝယ်ရတာရှိတာပေါ့အဲ့ကိုကြတော့အဲ့လောက်ကြီးလည်းမလို့တော့ပါဘာလို့ကိုတက်ရုံနဲ့ကိုကကိုရှိတဲ့ဟာပဲရောင်းစားနေလို့လည်းရနေဖြစ်သွားတာပေါ့နော်ပြီးတော့လည်းဝင်ပြီးတော့ဝင်မိနေတာပေါ့နော်ခုခဲလူတွေတော်တော်အားရဖို့ကောင်းတယ်ပြာဘာပြောလဲတော်တော်လေးဖတ်နေကြတယ်ဖတ်လဲဖတ်ကြတယ်အဲ့ကစာဖတ်မယ်ဆိုရယ်အတိကိုသူရလာကြတယ်စာမဖတ်ရင်ဘာမှလုပ်လို့မရဘူးသူအခုကဘာပဲပေါ့လေတခြားဒီဟိုက Facebook Facebook တို့ဘာလို့ဒီဘာညာတို့ကွာဒီကွာဒီရှိတော့ရှိတယ်ဒါမဲ့စာဖတ်ပြီးတော့မှပဲပို့ပြီးတော့ကောင်းတာလေးရှိတယ်လေ။တော့ဖတ်လုံးကလောလောဆယ်ကအခုဖြစ်ပေါ်တာလေးတွေမှမှဂယုမဆိုင်လိုအနည်းပညာလိုနိုင်ငံဆက်နေလိုအားမျိုးတွေမှပုံပုံသိမ့်ပြီးလို့အဲ့လိုတွေလည်းဖတ်လာကြ။အဲ့ဒါတွေကနောက်ကဒီဖြေချတဲ့ဥနယ်ပဲဒီကဘာပြောမီလန်နာရီဘာဒီကအเจ้าတွေလည်းလူကနည်းနည်းစိတ်ဝင်စားကြတယ်။အခုဆိုဟိုအင်လူမက်ဆိုဘာလို့ဆိုလဲလေ။ဟိုဘူးမျိုးမျိုးထွက်တယ်လို့အကိုရောင်းကြတယ်တဲ့အခုဆိုအဲ့လိုတံပဲကြီးတွေပေါ့နော်။ကိုက Facebook Facebook ကနေကိုတင်ရောင်းတာလေးရှိတယ်နေတိုင်းလေ။နေတိုင်းနေ့ဘက်လောက်သွားကတင်ပြီးတာပေါ့နော်။နောက်ဒီကတော့38ဒီဓာတ်ဒီရန်ကုန်မြို့မှာပဲဖြစ်ဘူးကရမမြနေမှာဆိုဒီကဒီစောက်တာအကြီးဆုံးနေရာလို့ဖြစ်နေတာဟောင်းထဲမှာဆိုတော့ဒီပါဒီလမ်းထဲမှာဆိုဆိုင်ကားနေနေလဲဆိုတာအုံးစောတို့သိုးပိုင်တို့တော့ဒီဟာကြီးတို့ဆိုတာဟာတွေကလည်းဟိုအောင်သူတို့ဆိုတာဆိုင်ကားကြီးတွေလည်းရောင်းနေရှိတယ်အဲ့ဒါတွေကလည်းတော့ဒီမှာလမ်းမေးမှာဘယ်လေဟိုစောက်အဟောင်းကိုအပြည့်စုံဒီပါတော့တော်တော်များများရှိသလိုဖြစ်နေတယ်လိုင်းတော့ဟိုတကူတကူတဲ့ဟိုဈေးပွဲတော့လူဖြစ်နေတာပေါ့ဒီမှာနေတိုင်းနေပါဈေးပွဲဒါပေမဲ့ဒါကကောင်းနေတော့ဒါစီမင်းရတဲ့ရှင်းမခွင့်ပြုထားတာပေါ့ဒါမှတရားဝင်ခွင့်ပြုရတော့မဟုတ်တော့ပြမတော့ရှင်းမတရားဝင်ဈေးတန်းလေးတော့ဖြစ်ဖို့ကောင်းတာပေါ့နော်ဒီစောက်တန်းကြီးကိုလေဒါအခုထိတော့ဒီတရားဝင်တော့မဟုတ်သေးဒါပေမဲ့စောက်တန်းလည်းမရှိမဖြစ်ဆိုတာလေအစိုးရလူကြီးကလည်းလူကြီးတွေကသိတယ်တရားမလို့လည်းကိုယ်ခွင့်ပြုထားတာပေါ့နော်အဲကြောင့်လည်းဒီကိုကကိုရောင်းဝယ်ရနေတာပေါ့နော်